ာလီကြပါဒီကနေ့ဧပြီလ24ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကြီးကန်းပြင်ဌာနချုပ်အနာကအောင်မင်္ဂလာနေချားသောစခန်းကစစ်ကောင်စီတပ်သားတွေဟာအေအေထန်လမ်းနဲ့ချခဲ့ပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကဂျဲလီယင်နစီနဲ့ဘုံလာကြီးခဲ့တဲ့သတင်းအမ်မြူနေမှာအစာရေစာပြက်လက်ပြီးအမျိုးသားတစ်ယောက်တည်ဆုံသွားခဲ့တဲ့သတင်းနဲ့ရခိုင်မှာဆန်ရှာပါပြီးအငတ်ဘေးဆိုင်နေတဲ့အချိန်မှာတောင်ကုန်းမြို့ကဆန်တွေကိုပြည်မကိုတင်ပို့နေတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာအကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။မောင်နှောမြို့နယ်မြောက်ပိုင်းအမတ်တဲနေချာဆောင်ကိုကေးရီမူယုံအခြေဆိုင်ရာကြီးကန့်ရည်ဌာနချုပ်အနာကအောင်မင်္ဂလာကျေးရွာနေချာဆောင်စခန်းကစစ်ကောင်စီတပ်သားတွေဟာဧပြီလ23ရက်နေ့နေ့လယ်ပိုင်းမှာအာရခတက်တော်ထံလက်နက်ချခဲ့တယ်လို့သတင်းရရှိပါရယ်။လက်နဲ့ချပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီကဂျက်တိုက်လေရင်နစီနဲ့ဘုံလာကြေးချခဲ့တယ်လို့ဒေသအတွင်းကသတင်းအရင်းမြစ်ရသိရပါဗျ။ဧပြီလ23ရက်နေ့နေ့လယ်ပိုင်းမှာစခန်းတစ်ခုလုံးကအင်အား30လောက်ဟာလက်နဲ့ချလိုက်တာဖြစ်ပြီးလက်နဲ့ချပြီးတဲ့နောက်မှာစစ်ကောင်စီကဂျန်နစီနဲ့လာပြီးဘုံကြေးခဲ့တယ်လို့မောင်တော်နှခခငါနဲ့နမ်မြေဝါကစစ်တင်ဖော်ကလေလက်နဲ့ကြီးဇက်တိုက်ပစ်ခဲ့တယ်လို့ဆိုပါရယ်။အာရခတက်တော်အေးဟာမောင်တော်မြို့နယ်မြောက်ပိုင်းကစစ်ကောင်စီစစ်ခန်းတွေကိုတခုပြီးတခုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်လာတာကနေလက်ရှိမှာကြီးကန့်မြေဌာနချုပ်အထိရောက်ရှိလာပြီလေဖြစ်ပါတယ်။အာရခတက်တော်ကကြီးကန့်မြေဌာနချုပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်လာရင်တိုက်ပွဲတွေပြင်းထန်လာနိုင်တာကြောင့်ဖောက်ဝချောင်းအောင်မင်္ဂလာအောင်သာယာကြီးကန့်ပြည်အောင်စရာစားတဲ့ကြီးရော်တွေကအရက်သားပြည်သူ2000ကျော်လောက်ဟာဘေးလွတ်ရာကိုတိမ်းရှောင်ထွက်ပြေးနေကြရတယ်လို့အမျိုးဖော်လို့တဲ့အမျိုးသမီးတစ်ယောက်ကပြောပါတယ်။ကြီးကန့်ပြည်ဖက်ကိုမြို့သူကြီးနခခငါကလက်နဲ့ကြီးပြခတ်တံတွေဇက်တိုက်ကြားနေရပြီးကြီးကန့်ပြင်ဖက်မှာကြားရောက်ပောက်ကွေးတံကိုမောင်တော်မျိုးဘော်ကအထီးကြားနေရကအေအေကကြီးကန့်ပြင်နေချားသောဌာနချုပ်ကိုလေးဖက်လေးတံကဝိုင်းပိတ်ထားတယ်လို့အဲ့ဒီအမည်မဖော်လို့တဲ့အမျိုးသမီးကပြောပါရယ်အမျိုးနေမှာစာနေရိတ်ခါပြတ်တောက်နေပြီးဧပြီလ22ရက်နေ့ကပုတ်ချောင်းကျေးရွာကအသက်50ကျော်အရွယ်အမျိုးသားတစ်ယောက်ဟာအာဟာရပြတ်ပြီးသေဆုံးခဲ့တယ်လို့သိရပါရယ်တည်ဆုံးသူဟာအမ်မြူနေပုတ်ချောင်းကျေးရွာကဥတတရေသားဖြစ်သူဥတင်ဝင်းအသက်53နှစ်ဖြစ်တယ်လို့သိရပါဗျ။တည်ဆုံးသူဥတင်ဝင်းဟာဆံမရှိတော့လို့ခမင်းနေရတိတိမစားထားပေးအနီနာကထန်းချောင်းကျေးရွာကိုဆံဝေသွားပြီးပြန်လာမှာလန်ခုလက်ဒေါ်လန်တနေရာမှာအမောဖောက်ပြီးတည်ဆုံးခဲ့တာလို့ရမေရဖတယောက်ကနရင်းစရာကိုပြောပါဗျ။တည်ဆုံးသူမှာသားသမီးမိသားစုဝင်6ယောက်ရှိကတနက်ကိုဆံစီဘူးချက်ရပြီးဆံမရှိလို့တနက်ကိုလူ6ယောက်အတွက်လေဘူးတာချက်စားနေရပြီးဆံပြက်နေလို့ထမင်းမစားရတာဟာနေရရှိပြီလို့ဒေတာခန်တွေကဆိုပါရယ်လက်ရှိရခိုင်မှာဆံတအိတ်ကို2သိန်းကျော်အထိပေးဝေနေရပြီးအမ်မျိုးနေမှာဆံပြက်လက်နေတဲ့အခြေအနေနဲ့ကြုံတွေ့နေရတာပါအမ်မှာဆံတတင်းကို3သိန်း9တောင်းအထိစီးမြင့်တက်နေပြီးပတ်စံရှိပေမဲ့လေဆောင်ဝေမရနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေကြရပြီးစားဝတ်နေရေးကျတဲ့တာကြောင့်စိတ်ဖြည့်စမှုတွေနဲ့ကြုံတွေ့နေရတယ်လို့စစ်ပေးရှာမျိုးသမီးတယောက်ကပြောပါရယ်အမျိုးနေကြေးရွာတွေဖြစ်တဲ့ပက်ကွေရွာ၊စင်ခုံတိုင်း၊ငပြေ၊တောင်ဆောင်၊ကမင်းကန်၊ဇာတိမော၊ပုတ်ချောင်း၊ဒိုင်ကြီးဒိုင်ကလေးစားတဲ့ကြေးရွာတွေအပါအဝင်ရွာပေါင်း30ကျော်လောက်မှလေးစားနေရိတ်ခါပြတ်တောက်နေတယ်လို့ဒေသခံတွေစီကသိရပါဗျ။ရခိုင်ပြည်မှာဆန်ရှားပါပြီးပြည်သူတွေအငတ်ဘေးဆိုင်နေတဲ့အချိန်မှာတန်ကုန်းမြို့ကဆန်တွေကိုပြည်မကိုတင်ပို့နေတယ်လို့သတင်းရရှိပါဗျ။တန်ကုန်းမြို့နယ်ထဲကဆန်တွေကိုစီးပွားရေးသမားတချို့နဲ့စစ်ကောင်စီတပ်သားတွေပူးပေါင်းပြီးတောင်ကုန်းမြို့နယ်တန်လေးရွာမှကြေးရွာကနေတဆင်းပြမဘက်ကိုတင်ပို့နေတာလို့တောင်ကုန်းကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်တောင်ကုန်းကဆန်တွေကိုတန်လေးရွာမှမှစုဆောင်းတူလောင်ထားပြီးစနပိန်ကားတွေနဲ့ဂွာလန်ပြည်လန်းတွေကနေတည်ကြတာဖြစ်ပြီးရခိုင်ကိုဘီပီစီမအဝေးမခံပဲပိတ်ထားတဲ့အချိန်မှာဆန်ကိုပြမဘက်ကိုတင်နေတာဟာတကယ့်ကိုစိုးရိမ်စရာကိစ္စဖြစ်တယ်လို့သူကဆက်ပြောပါရယ်လက်ရှိတောင်ကုန်းမြို့မှာပေါ်ဆန်းမွေးစနပြည်တအိတ်ကို3,000ဆန်ညာစစ်နှစ်ပြည်တအိတ်ကို9,600ဈေးထိရှိနေတယ်လို့သိရပါဗျ။အခုလိုပြည်မဘက်ကိုတင်သွင်းတဲ့ဆန်များစုဟာရခိုင်စစ်ပွဲစတင်ခဲ့တဲ့နိုဝင်ဘာလကတည်းကဝယ်ယူစုဆောင်းခဲ့ကြတဲ့ဆန်တွေဖြစ်ပြီးရခိုင်ပြည်သူတွေဝေမစားနိုင်တော့တာကြောင့်ပြည်မဘက်ကိုတင်ပို့ရတာဖြစ်တယ်လို့ကုန်တီတယောက်ကပြောပါဗျ။ရခိုင်မှာငွေရှိပေမဲ့ဆန်ရှာမရတဲ့အခြေအနေမှာပြည်မကိုဆန်တင်ပို့တာဟာတကူကောင်းဆန်တွေလောက်ရဲ့ဖြစ်တယ်လို့လေရခိုင်ပြည်လုံးဆိုင်ရာတောင်သူလေသမားသမဂ္ဂတာဝန်ရှိသူတယောက်ကပြောဆိုပါဗျ။မောခမုံတိုင်းတန်းကြောင့်ဆန်နဲ့မျိုးစဘာပျက်စီးမှုတွေရှိခဲ့ပြီးတိုက်ပွဲတွေကြောင့်လေပြီးခဲ့တဲ့စိုက်ပျိုးရာသီမှာတောင်သူလေသမား40ရာခိုင်နှုန်းလောက်သာစိုက်ပျိုးရေးလုံနိုင်ခဲ့တယ်လို့သူကဆက်ပြောပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ
ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့ကရင်ပြည်နယ်မြောက်ပြည်မြို့ကချီလင်းတရင်ခလာရနစ်ခွန်ကနေရာကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့တော်လင်းရေးတပ်ဖွဲ့တွေစီကနေစစ်ကောင်စီကပြန်လည်ရယူထိန်းချုပ်လိုက်တယ်လို့ဒေသတွင်းသတင်းတွေအရသိရပါတယ်စစ်ကောင်စီတပ်တွေကိုနေချားသောတပ် BGF တွေကပူပေါင်းကူညီထိန်းချုပ်လိုက်တာဖြစ်ပြီးသင်ကန်းနေအောင်စစ်ပြုဟာအနီးတံတားထိပ်အထိပြန်လည်နေရယူဖို့နေမြေရှင်းလင်းရေးတွေလှုံ့ဆော်နေတယ်လို့ဆိုပါတယ်မြဝတီမြို့က KNLA ပူပေါင်းတပ်တွေအရာကြီးဆုတ်ခေါ်လိုက်ပြီးစစ်ကူလာနေတဲ့စစ်ကောင်စီရဲ့အောင်စေရထိုးစစ်ဆင်စစ်ကြောင်းတွေကိုပြက်ပြက်သားသားတိုက်ခိုက်ချေမုန်းမေးလို့ KNU ဘဟုအလုံးမှုဆောင်ပဒိုစော်တော်နင်းကမီဒီယာတွေကိုပြောဆိုထားပါတယ်ဒီစစ်ကူလာတဲ့အပိုင်းကိုတော့ကျွန်တော်တို့ပြက်ပြက်သားရိုက်ချိုးပြစ်မယ်အဲအဲ့ဒါတော့သိကြတယ်အဲ့ဒါပြီးမှပဲကျွန်တော်တို့တစ်ဆင့်မြစ်တစ်ဆင့်ဆက်သွားလို့ရမယ်နော်ဆရာမြဝတီမြို့ပင်အာချလန်သေးလန်ပိုင်းနေရာတစ်လျှောက်ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ PDA မဟာမိတ်ပူပေါင်းတပ်ဖွဲ့တွေတင်ပိုက်ထားတယ်။စစ်ခန်းနေရာ၊ကင်းစခန်းနေရာတွေကဆုတ်ခေါ်ပေးရတာဟာနှစ်ဖက်သဘောတူညီချက်တွေနဲ့သူ့အကျိုးကိုအကျိုးအပေးယူတွေနဲ့တက်ဆုတ်ကြတာလို့နိုင်ငံရေးလေလာသူတွေကတုံ့ပြန်ကြပါတယ်။ပြီးခဲ့တဲ့ဧပြီလ20ရက်နေ့ကအမန်နဲ့မြဝတီချစ်ကြည်ရေးတံတားမှဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်လက်ရှိအချိန်အထိမြဝတီမြို့အတွင်းကရက်ကွက်နဲ့ကျေးရွာတွေမှာစစ်ပေးရှောင်ရရသူ 4,000 လောက်ဆက်ရှိနေသေးပြီ။တိုက်ပွဲတွေပြန်လည်ဖြစ်ပွားနိုင်သေးတယ်ဆိုတဲ့သတင်းတွေကြောင့်အိမ်မပြန်ရေးသေးဘူးလို့သိရပါဗျ။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဖိလစ်ပိုင်နိုင်ငံမှာအခုလအတွင်းစံချိန်တင်အပူချိန်မြင်မာလာတဲ့အတွက်တနိုင်ငံလုံးမှာရှိတဲ့စာတင်ကျောင်းတွေကိုပိတ်ထားလိုက်ပြီးအွန်လိုင်းစနစ်နဲ့သာစာတင်ကြတော့မယ်လို့သိရပါဗျ။ဒီလိုအွန်လိုင်းကနေတစင်စာတင်ကြတာမျိုးကိုပြီးခဲ့တဲ့ COVID-19 ကေယောဂါဘေးကြားရောက်ခဲ့စဉ်ကတခါပြုလုပ်ခဲ့ပူပြီးလာမယ့်နှစ်တွေမှာဖြစ်ပေါ်လာနိုင်တဲ့အလွန်အမင်းဆိုးရတဲ့ရာသီဥတုကြောင့်ပညာရေးအပေါ်ထိခိုက်မှုတွေဖြစ်လာမှာကိုစိုးရိမ်မှုတွေရှိနေပါတယ်။ပြီးခဲ့တဲ့အပတ်ကစပြီးအလွန်ပူပြင်းတဲ့ရာသီဥတုကြောင့်ဖိလစ်ပိုင်နိုင်ငံကကျောင်းမ9000ကျော်ကကျောင်းသားတွေကိုကျောင်းတက်စီတော့ပဲအင်ပြယ်လွတ်ခဲ့တယ်လို့သိရပါတယ်။ဖိလစ်ပိုင်မူလာတဲ့ဆရာမတူကတော့ပူလာအိုက်ဆက်ပြီးစက်သိမ့်နေတဲ့စာသင်ခန်းမှာစာသင်ရတာနဲ့အွန်လိုင်းကတစ်ဆင့်အိမ်မှာသင်ရတာဟာဘယ်ဟာပိုကောင်းသလဲဆိုတာကိုမပြောတတ်ဘူးလို့ဆိုပါတယ်။အချို့ကျောင်းသားလေးတွေကအိမ်မှာနေရတာပူပူပြီးကျောင်းလာတက်ပြီးစာသင်ရတာကိုပူကြိုက်တယ်လို့ပြောပါတယ်လို့သူကဆိုပါတယ်။လူရဲ့115သန်းရှိတဲ့ဖိလစ်ပိုင်မှာစာသင်ကျောင်းတွေဟာကုလိုအလုံးအလုံးဆိုးရတဲ့ရာသီဥတုနဲ့မြင့်မားလာတဲ့အပူချိန်ကိုကာကွယ်ပေးနိုင်တဲ့အခြေအနေမရှိတဲ့အတွက်ကျောင်းသားတွေကိုအွန်လိုင်းကတဆင့်စာသင်ပေးတာဟာအကောင်းဆုံးနည်းလမ်းပဲဖြစ်တယ်လို့ဆရာတွေနဲ့ဆရာသမဂ္ဂတွေကပြောပါတယ်။နမစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကျမတို့နမစရာကထုတ်လွှင့်တဲ့သတင်းတွေကို www.ranger.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နမစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမှရှင်လင်းကြပါစေရှင်။